Alam mo nga ba, di ka jono lila may tingin sa aro. Window to loan tayo bida. Install mo loob mapie loob may software to kusi ba na aro. WinRAR pa inlo ko na po na WinRAR. WinRAR software. Ati siya jaro WinRAR lo ko ba na. WinRAR software ko jono lo install loob yawa may. WinRAR software mamang talo siya ang bulumyo pita sa loob yawa may. WinRAR finance chowthare file တွေ ကို ကျွန်တော်တို့ က desktop ပေါ်မှာ Myanmar မဟုတ် ပါဘူး အဲကြောင့် မို့ ဒီ WinRAR file တွေ ကို install လုပ်ပေးဖို့လို့ ပါတယ် ပြီးမှ Windows မှာ ကျွန်တော်တို့ အသုံးပြုလို့ရမှာ ပေါ့ နော် ဆိုပါစို့ ဒီ ထဲ မှာ software တခု မောင်းချင်တယ် ဆိုပါစို့ ကျွန်တော်တို့ က ဒီ WinRAR file မမောင်းထားဘူး ဆိုရင် ပေါ့ နော် ဥပမာ ဒီမှာ Microsoft Office Microsoft Office 2016 ကို install လုပ်ရှင်တယ်ဆိုပါအဆိုရပါဆိုနော်။ဒါဆန်းဒီနေရာမှာ RAR file ဆိုတာရှိတယ် RAR file နော် RAR file ဆိုတာရှိတယ် RAR file ဆိုတဲ့နေရာမှာအဖြူရောင်လေးပေါ်နေတယ်အဲ့ဒါကဘာကြောင့်လဲ WinRAR file မမောင်းရသေးလို့ပေါ့နော် ဒါဆန် WinRAR file စမောင်းပါတော့မယ် WinRAR file စမောင်းလို့ရှင်ဘယ်လိုမျိုးပေါ်လာမလဲဆိုတာကြည့်အောင် ဒါဆိုရင်အခုကျွန်တော်တို့လုပ်နေတဲ့ DVD Windows installation DVD ထည့်ဖို့ဝင်ပါမယ် data ထည့်ဖို့ဝင်ပါမယ် WinRAR file ဆိုတာရှိပါတယ်ဆိုရင်ကျွန်တော်တို့က WinRAR မောင်းပါမယ် WinRAR မောင်းဖို့အတွက် file ကိုဖြည့်လိုက်ပါတော့ ဒါဆိုရင် WinRAR 64-bit ဆိုတာရှိတယ်ပေါ့နော်ဒီမှာ application ဆိုတာရှိတယ် file type အမျိုးအစားက application ဖြည့်ရပါမယ် အဲ့ကမှကျွန်တော်တို့ computer တွေကို install လုပ်လို့ရပါမယ် WinRAR 64-bit ကို right click ထားပါမယ် run as administrator နဲ့ run ပါမယ် ဒီလိုမျိုး dialog box လေးကြားလာပြီဆိုရင် yes ကိုထည့်ပြပါမယ် install ကိုထည့်လုပ်ပါမယ် ဒီကောင်ကုန်လုံး select ပြီးပြီး ဒီတိုင်းပဲပေါ့နော် ဒီတိုင်းပဲ select ပြီးမှကျွန်တော်တို့က okay ထည့်နှိပ်လိုက်ပါ then ကိုနှိပ်လိုက်ပါ ဒါဆိုရင် WinRAR file လေးတွေကသူ့အနေနဲ့သူကြားလာပြီ ဒါဆိုရင် ဒီမှာ WinRAR file WinRAR file လေးတွေကြားလာပြီပေါ့နော် ကဲဒီတခါ ကျွန်တော် တော့ကြည့်အောင်ကဲဒီမှာအဖြူကနေပြီးတော့ဒီမှာ WinRAR file လေးချုပ်လိုက်ပြီကဲတခြားနေရာလေးတွေကိုလည်းတော့ကြည့်လိုက်ပါတော့ WinRAR file ပါတဲ့အကောင်လေးတွေဆိုရင်တော့ကျွန်တော်တို့ base ဝင် WinRAR လို့ပဲပေါ်နေမှာဖြစ်ပါတယ်ဒီဘင် design ကိုဖွင့်လိုက်လို့ရှိရင်လည်းဒီမှာ WinRAR file ဆိုပြီးတော့ပေါ်နေပါတယ် WinRAR install လုပ်လို့ပြီးပါပြီ ကျေးဇူးတင်ပါတယ်